being limit fugan, see best pool, one or Tinama Dilumuli, don't wish ya. I don't go, you know, Pramagudon, the abode on the hoo in Nayame. Who can see you have such a boob, one or I little chan nay being Dinama Dumu France, you know, that you know, low with damn loo, one or maybe you don't know at the imposa move ya. Pramaguma bay, I think, and bay, you know, Nayam, you know, Dima limit who can see best pool, one or you know, good new wine bad. I highly to chan like me. အဲ့လေတို့ချက်နှိပ်လိုက်ပြီဆိုရင်ကျွန်တော်limit passport ဆိုတာလေးရှိရပါတော့နော်ဒီမှာအနည်းအောင်စာတန်းလေးနဲ့ဖော်ပြပေးနေရပါတော့နော်ဒီနေရာမှာအဲ့ဒီနေရာမှာအားလေးတို့ချက်နှိပ်ပါနှိပ်ပြီးဒီနေရာမှာ ဒီမက်ဆေ့ချ်အားသာလေးပေါ့နော်အဲ့စာသားလေးပေါ်လာပြီဆိုရင်တော့ရပါပြီဗျဒါဆိုရင်တော့ကျွန်တော်တို့ Facebook မှာတင်သမျှအကြောင်းအရာတွေအကုန်လုံးကိုယ်နဲ့ friend ဖြစ်တဲ့သူတွေကဒါမျက်နှာမှာဖြစ်ပြီးတော့ကိုယ်နဲ့ friend မဟုတ်တဲ့သူတွေကတော့ကိုတင်ထားတဲ့ပို့တွေပါလေကိုတွေးနိုင်မှာမဟုတ်တော့ပါဘူးဗျဒီဗီဒီယိုလေးကိုတော့ဒီမှာပဲဆုံးသက်ခွင့်ပြုပါခင်ဗျာဒီဗီဒီယိုကလည်းဒီဗီဒီယိုလေးက